Hello guys, so my name is Wayne Fakula again from Codomania.com. ကျွန်တော် emulator အစုပ်ကိုတော့ခေါက်ပြန် run နေပြီ။ဒီ emulator ကျွန်တော်တို့ကတော့ပေးတယ်။ဒါပေမဲ့မတက်နိုင်ပါဘူး။အဲ့တော့အခုကကျွန်တော်တို့အဲ emulator ထားတော့ run နေပါလား။အဲ့တော့ close တစ်ချက်နှိပ်လိုက်မယ်။ပြီးရင်ဒီမှာလည်းပိတ်ထားလိုက်မယ်။ emulator run နေပြီ။အခုကျွန်တော် main server array data နဲ့ပြရတာတကယ်တော့နောက်တာ။တကယ်တော့ကျွန်တော် array data နဲ့မလုပ်ဘာနဲ့လုပ်မှလဲကျွန်တော်ပြရမယ်ခုလာပြီးတော့အဲ့တော့ကျွန်တော်တို့ကစတိုင်နှစ်မျိုးထုတ်မယ်။တစ်မျိုးကကြတော့ကျွန်တော် class file နှစ်ခုတည်ဆောင်မယ်။အဲ့တော့ message message ရှင်းရှင်းသားတင်ပြီးသားဟာတွေရှင်းရှင်းပဲကိုလိုတော့ဟိုကမရဘူးလေ။ဝန်နေကြရင်မပြောပါနဲ့။တကယ်လို့လူရယ်လေးတွေအဲ့တော့ကျွန်တော်က IDM item GENERATOR generator ဆို class တစ်ခုတည်ဆောင်မယ်။ပြီးရင် item generator ဒီ constructor ကိုယူရမယ်။ constructor မှာဘာလမ်းပို့ပြီးမှာဟိုဘက်က string item ရယ် IDM item ရယ်in icon ရယ်ပြီးတော့ private string idm item idm item ရယ် private in ic1 icon ပြီးတော့ကျွန်တော်တို့ဒီမှာလမ်းပို့လိုက်တဲ့ demo က global ဖြစ်နေတယ်မတ်တက်တစ်ခုထဲမှာရှိတဲ့ demo ဆိုတော့ local ဖြစ်အောင်လို့ desktop အဲ့ဒီ idea ကအဲ့လိုလုပ်တာပြန်တော့ local ဖြစ်တာ local global ဖြစ်အောင်လုပ်ရမယ်နော်ကျွန်တော်ကတကယ်ကိုစဉ်းစားရအောင်လဲအချက်တွေအများကြီးပါမိတ်ဆွေတို့တကယ်နည်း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 လိုက်ရင်တော့ရှင်းဦးပြောဖို့ကောင်းပါတယ် auto shaders နဲ့ generator တကူကိုပေါ်ပြီးတော့ getter နဲ့ setter တွေအားလုံး generate လုပ်လိုက်မယ် okay အဲ့တော့ဘောပေါ့မလို့ထင်တယ်မပေါ့ရင်လည်းမိတ်ဆွေတို့ဟို list view တင်ကတာရဲ့ events ကိုပြန်ကြည့်ဘာလုပ်တာအောင် item generate လုပ်လိုက်တာကျော်အဲ့တော့ item generate လုပ်ပြီးပြီဆိုတော့ emulator နဲ့အစစ်တဖြစ်နေပြီဆုံးသွားအစစ်ကိုကျွန်တော်စမ်းပြလို့ရပြီ pmr check လုပ်ပြီးစမ်း yes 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 okay good ပြီးတော့ another class တစ်ခုတည်ဆောင်မယ်ဒီတစ်ခုကလည်းကျွန်တော်တို့ဘာလုပ်မှာလဲ base editor excel number class dat data pyvnd provider နိုင်ရောသူက excel ဘာလို့ထားမလဲ basedat pdf editor ပြီးတော့ကျွန်တော် control shift on နဲ့ import လုပ်မယ်ပြီးရင် implement method လေးကိုထည့်ပေးလိုက်မယ် good there we go command တွေကိုဖြတ်ထားမယ် command တွေကိုဖြတ်ထားမယ်အဲ့မှာအယူလာပြီအကောင်ကျွန်တော်ဖွင့်မယ် grade ကိုတစ်ချက်သွားမယ် okay beautiful margin pattern ကမှာကျွန်တော်အပေါ်ောက်ခံရင်ဘာလို့ခံမလဲမိတ်ဆွေတို့ကျွန်တော်တင်ပြခဲ့ပြီဘာလို့ခံတာလဲတော်ပါတယ်ပြောပါမာလဲ slide image ဆိုဟုတ်ပြီ image view မှာ preview ဖြစ်မှာ image soft လည်းမဟုတ် align what the hell am I doing grid example grid example ကိုသွားရမယ် layout တွေက grid example grid example အဲ့ကိုသွားတွားပြီးတော့အပေါ်ောက်ချနေဘာလဲ android ရဲ့particle spacing ကိုကျွန်တော် damp dp လောက်ထားလိုက်မယ်ပြီးရင်တော့တစ်ခေါက်ထပ် run ရမယ် run နဲ့ဟိုတခြားအလုပ်ကိုတွားလုပ်မယ် yes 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 emulator good အဲ့တော့ data provider မှာဘာလုပ်လို့မှာလဲမလို့လဲ command တွေတစ်ချက်ဖြတ်ထားဟာမှာဖြတ်ထားဟာမှာဖြတ်ထားဟာမှာဖြတ်ထားလာလာပါပါလေးဘာလုပ်မလဲ data provider ရေးလိုက်မယ်ဒါတော့မိတ်ဆွေဂျွတ်နေတင်ပြီနော်ဒါပေမဲ့မိတ်ဆွေတို့ကျွန်တော်နည်းနည်းနှီးမျိုးစုံနဲ့ပြအောင်မယ်အဲ့တော့ number 1ကဘာလာမှာလဲcontacts contacts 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 နာမည်ကဘာလာမှာလဲကျွန်တော်တို့ရဲ့ ARIYLIST array list ကို item GENERID ဝါ generator တိုင်းနဲ့ပြီးရင်သူ့ကျွန်တော် list လိုပဲနာမည်ပေးလိုက်မယ် auto shift online import လုပ်တာပြီးရင်ဒီကောင် global ဖြစ်နေတာ global ဖြစ်အောင်လို့ကျွန်တော် global contact socket တကူတည်ဆောင်မယ် contacts contact အဲ့လိုပဲ private array list id and item GENERID and EID ဝါ generator နဲ့သူ့နာမည်ကို list လိုပဲပေးမယ်ပြီးတော့ကျွန်တော်လာပြီးဒီမှာ this.c1dex contact x=c1dex contact this.alliance.lex=lex ဒီမှာကတော့မလိုပေးလိုက်မလဲအဲ့ list ရဲ့ size ပေါ့လေလေးလေးပါတာ array တို့ array လေးတို့ link list တို့အားလုံးနားလည်ထားရတဲ့လွယ်ပါတယ် hash map တို့link hash map တို့ link ဒါရှိရဲ့ collection framework မှာကျွန်တော် java ကြာမိတ်ဆွေတို့ကြာပြောပြမယ် java ဆောင်ဝယ်ပါအဲ့တော့ list.get ဆိုပြီးတော့ကျွန်တော်ဘာကိုယူပေးလိုက်အောင်လုပ်မလဲ position ယူပေးလိုက်အောင်လုပ်မယ်ဒါတော့ log id ဒီကောင် position ပဲ return ပေးလိုက်ရတယ်မပေးချင်လဲကျွန်တော်အရင်ကတင်ခဲ့လို့ပဲ ignore လုပ်ထားလိုက်ပြန်တာမရှိဘူးအဲ့တော့ number 1ဘာတော့လုပ်မလဲကျွန်တော်တို့မမှန်တဲ့နည်းနဲ့တော့လုပ်မယ်ဘယ်လိုလုပ်မှာလဲမှန်တဲ့နည်းက if comvr deconvert viewer double x equal to null များဖြစ်ခဲ့မျိုးဆိုရင်ဒါဆိုရင်ကျွန်တော်က layout infinity inflator object ကဆိုပြီးတိစောက်ပေးမယ်။ is equal to layout inflator နဲ့ custom ဖမ်းမယ်။ infinity inflator နဲ့ပြီးရင်ကျွန်တော်ပေါ်ရလာတဲ့ဟို context dot ဆိုပြီးတော့ guest system service ကိုနိုင်ယူမယ်။
ไอ้คำว่าจะเราว่า context dot layout inflator survey ได้ไหมครับก็ไอ้เนาะ layout inflator survey ไปดู inflate ลงไปมาเลย make sure ว่าเราจะพาลงโหลดาไปเลย x sum of five ตะคู่ตีซ้อมโหลดาไป custom view ด้วยแล้ว right click ทาง view and when x sum of five มา cos to and custom out ไปได้มั้ยဥမာဘာပါမလဲဘာမှမပါပါဘူးကျွန်တော် text view တခုထည့်လိုက်မယ် dx ဓာတ်ပုံအရင်ထည့်ရမှာဓာတ်ပုံအရင်ဆိုတော့ image view image view set close နဲ့ပိတ်ထားပြီးရင်ကျွန်တော် width ကို width ကို work quantum နဲ့ပေးထားလိုက်မယ် hg id height ကို work quantum နဲ့ပေးထားလိုက်မယ်ပြီးရင် id ပဲပြင်မယ်ဒါအိုင်အောင်တော့မခံတော့ဆိုတော့ id Applex ID ING view IMG tab name လို့ TAUMB IGTH လို့ပေးလိုက်ပါဗျာ။ဘာအတိတ်ပဲလည်းမသိဘူးကျွန်တော်စလုံးပေါင်းနေအောင်မိကုန်ပြီအာယုံတင်ကတအားများလားနေရာလည်းတအားပူရင်လူကဘယ်လိုလဲ။နေမြင့်နေမြင့်တော့အုံတော့ကမမှန်ဘူးတွေးခုံဝင်။အဲ့တော့ image view ရယ်ပြီးတော့ကျွန်တော်က TX text view လို့ခုတည်ဆောင်မယ်အဲ့ဒီ text မှာလည်း width နဲ့ height ပါမယ် id ပါမယ်ဒါပဲကျွန်တော်အာယုံလေးတိအောင်ခံတော့ဘူးတော်တော်နောက်ပြီအဲ့တော့ id ကိုကျွန်တော်က tv th လို့ပေးလိုက် pdh ကပဲဒီလိုစဉ်းစားမိရတယ်မတည် condition f နဲ့ format ချမယ် control s နဲ့စီမယ် android schema ကဘာတွေပြက်လာရှာတာလဲကျွန်တော် one နဲ့ပေးနေတယ်ကော android linear layout vertical img width height with high text view with high body yeah kim sai lu ba wan ni pe pe eh data provider ma jaw ba o inflate lu pe ma le so taw pyo control shift o na import lu da pe inflate lu pe kaung o con ver de convert view at mo view khu pe dia inflate lu ba paw ma aw java object khu ya ma na me so lo eh do if.inf d inflate parameter 3 khu ba da u number 1 ka do r dot layout dot so pi lo inflate lu ma tan mo ba le my custom object my custom object group view ကဘာလဲကျွန်တော် parent ကိုလမ်းပြောထားမယ် parent ကဘာလဲတော်ပါတယ် parent က linear လေးရောက်ပေါ်လောလောဆယ်ချိန်ဒီမှာတွေ့ good ဆိုတော့ဂျွတ်လိုက်အဲ့တော့ attach view ကကြတော့ကျွန်တော်ကဘာပြောမလဲဆိုတော့ false ဘာပြောတာလဲ parent စီကနေပြီးတော့ကျွန်တော်တို့ကလေးရောက်ပါတိုင်းနေယူမယ်ကျန်တဲ့ demo မယူဆိုပြီးတော့ my custom အောက်ပြဖွင့်တာအောင်ပါကျွန်တော် id မေးနေလို့ပြီးတော့ကျွန်တော်မှားတဲ့နေပဲဆက်လုပ်သွားမယ်ညံ့ဖြစ်တဲ့နေနေပဲ text view ဒီမှာချိန်ညားမယ်ညုံ image view ပေါ့image view ing view is equal to to image view နဲ့ custom လောက်ပြီးရင် cvert convert view dot find view by id ပြီးရင်သူ img th လား img th h img th ပါမမရှိခဲ့သေးဘူးလားဒါလေးဟုတ်တော့မှာကိစ္စရအားလုံး manually လိုက်လုပ်နေရတာတိတ်မမိုက်တွေပဲ click က refresh ကိုမဖြစ်ဘူးဒီနေ့လည်း computer တနေ့ကုန်ပုံနေတယ်ရောအဲ့တော့သုံးရရလို့လည်းသူတို့ဘူးမဆိုင်ဖြစ်နေတယ်အာ IMGTH ပြီးရင် tax view tv th ဘယ်နေဘလို့ idea လာလဲမသိပါဒါပေမဲ့အာလုပ်ဖြစ်ပါတယ် x equal to tax view သူလည်းကျွန်တော်တို့က compare view ကတစ်ဆင့်ပဲရှာပေးလို့ရမယ်နော် compare view dot find view by id compare view ကဘလို့ဖြစ်နေအောင် linear layout တော့အားတော့ layout တော့အားတော့ id တော့ tv th good there we go အဲ့တော့ရလာပြီရလာတဲ့မို့ကျွန်တော်ဘာလုပ်ပေးလို့လဲမဲ့ text to import လို့ပြီးရင်ကျွန်တော်က ingv.set img image isusc resource ဆိုပြီးတော့ image resource setting ချတယ်။ဘာလို့ setting ချမလဲ။ဘယ်ရလာမှာလဲ list.get ဆိုပြီးတော့ position ကိုလမ်းယူအဲ့ကမှကျွန်တော် dot ဆိုပြီးတော့ဘာလိုက်ဝင်လို့မဲ့ get icon ကိုလမ်းယူပေါ့။ဘာဖြစ်လဲလဲ list view ထဲမှာကျွန်တော်နောက်ပိုင်းညာရင်ဟဲ့ကောင်လာထည့်ပါလေ။သူက inner generator လေးကို inner generator data type ကြီးမလား။အဲ့တော့ inner generator ကကဲတာကဲတိုင်းကိုစိုက်အိုင်ကိုအဲ့တော့အိုင်နိုဂျန်နာကိုဒီမှာလာပြီးကျွန်တော်ကဒီ main class ဖြစ်တဲ့ grid c sample ရနေပြီးတော့စိုက်အိုင်ကိုထည့်ပေးမယ်ပြီးရင် get icon method ကိုလမ်းခေါ်တာနဲ့ icon တစ်ခု return ပေးလိမ့်မယ် position မှာ modify ပေးပါပါရန်ပေးတာမဟုတ်ပါဘူးဒီမှာ position နဲ့ပြီးရင်ကျွန်တော်က tv th.set.txt.txt ဒီလိုလဲကျွန်တော်တို့ကဘာလို့ထပ်မလဲ list.get position အော်ခမ်းပါဦးlist.get position dot ဆိုပြီးတော့ဘာလို့လိုက်ဝင်လို့နေမလဲ setter နဲ့ getter ကိုတစ်ချက်တော့ကြည့်ပြီးတော့ကျွန်တော် getter မှာပါပေးတာလေအာ get item set item ရယ် get item ရယ် get item ဆိုတဲ့ method ကိုခွင့်မလုပ်ပေးမိနေတယ်လေကျွန်တော်တို့ item return ပေးလိမ့်မယ် very nice အဲ့တော့ဘာလုပ်လဲ .get item x easy as taking a candy from a baby happy and job ဘာလို့လာပြီးတော့ cumvert convert view return လာပေးလိုက်မယ်ဒါကအလွယ်နည်းနည်းလုပ်နေတာပါနီးမှန်လားမမှန်သေးပါဘူးဒါပေမဲ့အလုပ်ဖြစ်လားဖြစ်ပါတယ်အဲ့တော့တော်တော်အလုပ်ဖြစ်နေပြီကျွန်တော်ကဒီ master mind custom out တွေလည်းမလိုတော့ဘူး
ခုဒီဘက်ကနေပြီးကျွန်တော်ဟိုဘက်ဟိုဒီ item generator ကိုတန်ဖိုးလမ်းပေးဖို့ရယ် data provider ကိုတန်ဖိုးလမ်းပေးဖို့ရယ်တို့ရယ်အဲ့ဒါကြောင့်ကျွန်တော်ဘာလုပ်လိုက်မလဲအဲ့ဒီ data တွေကိုတွားယူမယ် subject ကတော့ resource ရပြီအခုကျွန်တော်တို့ကအဲ့ subject resource ကstring array တောက်တစ်ခု array တစ်ခုထပ်ယူရမယ်ဘာ array လဲမေးဆိုတခြားကြည့်ရင် value ရ stream မှာလာကြည့်မယ်လို့ကျွန်တော်တို့ကအဲ့ဒီ subject icon array ပေါ့နောက် subject icon array ကိုကျွန်တော် typeb type array arrt yp type array array လို့ဝင်တယ်ပြီးလိုက်မယ်အဲ့ type array ကို import လုပ်လိုက် change to type array ed ပါတယ်ပြီးရင် type array typeb type array array x equal to ဘောရလို့ပါပဲ get resource .obtain oh come on attribute it.obtain type array r.ai1 array dot ဆိုပြီးကျွန်တော်က subject icon very nice ရလာပြီအဲ့ဒါဆို type array လည်းရလာပြီ string array လည်းရလာပြီအဲ့ string နဲ့ icon ဘယ်ကိုလမ်းပို့ပေးရမှာလဲဟဲ့ဒီရဲ့ item generator constructor ကိုလမ်းပြီး instantiate လုပ်တာနဲ့ item နဲ့ icon နဲ့ကိုလမ်းပို့ပေးရမယ်ဒီကြောင့်ကျွန်တော်ဘာတော့လုပ်လိုက်မလဲဟဲ့ဒီမလိုတော့တဲ့ကောင်ကိုဖျက်ချလိုက်ထည့်ချလိုက်ပြီကျွန်တော်တို့ခဏမှဖြစ်မယ်အမားရပြနေအလုံးမလုပ်ချင်ဘူးအဲ့တော့နံပါတ်1ဘာလုပ်လဲဆိုတော့ array list တစ်ခုတည်ဆောက်တော့မယ် private list id em identity and generated data in array list list လို့နာမည်ပေးလိုက် array list ကို import လုပ်ထားမယ်ပြီးရင် array list is equal to new array list data type က item generate generator generator ဒါကိုကျွန်တော် reference data တိုင်းခေါ်တယ်။ပြီးကျွန်တော်ကဒီမှာတစ်ချက်ချလိုက်တယ်။အဲတော့ဘာဖြစ်ဒီဘူးအဲ့မှာလာပြီးကျွန်တော်ကဟိုတစ်ခါတော့ကလုပ်တယ်လို့ပေါ့ advanced list view မှာ advanced mode စတိုင်တော့ဟာ။ဒါတဲ့ when wire တူနေ။အဲတော့ advanced mode စတိုင်က ary alias array list .x ဆိုပြီးတော့ new ကျွန်တော်ကဘာလုပ်လိုက်လဲ item generator ဒီမှာလာပြီး instantiate လုပ်တယ် item ကိုလမ်းပို့ဆိုတော့ကျွန်တော်က subject subject ရဲ့ index number 01နဲ့စပုံတယ်ပြီးရင် icon ကိုလမ်းပို့ဆိုတော့ကျွန်တော် type array နဲ့ပြီးတော့ icon line ပြီးတော့ typeb type array array dot on get resource id ဆိုပြီးတော့ type array ရဲ့ index 0ဟော default value ကိုဟောပြီးလို့တယ်default value ကို0ပြပြတန်းလဲပြီးတော့ number 2ကြာဆိုတော့ဘာလုပ်လိုက်လဲ copy ကူးချရဲစတိုင်ချင်းချာနဲ့ copy ကူးချရမယ်ဆိုတော့လည်းတော့ကြာနေခဲ့တယ်။အဲ number 2ကိုကြာဆိုတော့ကောင်1ဒီကောင်1လာပြီးတယ်။ number 2ကိုကြာဆိုတော့ကျွန်တော်စတိုင်ချင်းချာနဲ့ copy ကူးချခဲ့တယ်ဒီလိုကြီးပေါ့ဗျာ။ advance မကြတဲ့စတိုင်ပေါ့။ဟိုကျွန်တော်တို့ကလုံးဝ advance နဲ့တွားလို့တော့မယ်။နောက်တော့ advance ဟိုကျွန်တော်ခုမှ idea လို့တင်းတင်းတုံးနေအမြဲတမ်းထည့်နေမှာတော့ကျွန်တော်အယုံနောက်တယ်။အယုံနောက်တော့ကြောင်းပဲထားလိုက်မယ်ပြီးရင်သူ့ကိုကျွန်တော်က follow နဲ့ loop ပတ်လိုက်မယ်။ax equal to 0 i ga less than subj subject .lamp ဆိုပြီးတော့ချက်ပြောရမယ်ပြီးရင် i++ ကျအဲ့ဒါဆို i ရှိတဲ့အတိုင်း looping လုပ်လိုက်မယ်ပထမချိန်တိုင်း i 0 0 1 2 3 4 5စသဖြင့် looping လုပ်မယ်အဲ့ဒီ i 0ချိန်မှာကျွန်တော် subject ကို i on lamp ပြီးရင် int array type ကို i on lamp ပေးလိုက် now we go very nice အဲ့ဒါရပါပြီကျွန်တော်ဆိုကျွန်တော်ဘာလုပ်ပေးရုံနဲ့မဲ့ channel လဲနောက်ဆုံးတစ်ဆင့် hey data provider ကို data provider တွေကိုကျွန်တော်တို့က item generator နဲ့ context ကိုလမ်းပို့လို့လုပ်ရတယ်အဲ့တော့ data provider ကိုကြောက်ကြည့်လို့မှာ private data provide dot to editor လို့နာမည်ပေးလိုက်မယ် editor နဲ့ editor လို့နာမည်ပေးပြီးရင် ATPDR editor is equal to new ဆိုပြီး data provider ကိုလမ်းခေါ်မယ် get application ကိုနာမည်ပေးလိုက်မယ်အဲ့လိုပဲ array alias ဒီဆိုပြီးကျွန်တော်ရဲ့ array list ကိုပေးလိုက်မယ် very nice ပြီးရင် editor ကို setting ချလိုက်မယ် save ပြီးတော့ BR တစ်ချက်လုပ်လိုက်မယ်ဒီနီးကိုသုံးထားလို့တာလေမြန်မာနိုင်ငံကdirectory တခုဖြစ်တဲ့ smg ဟာ clean နေရတာပါ။ဘာကြောင့်လဲ list optimization မလုပ်ထားဘူး။ list လိုရတဲ့ phone မှာ crash ဖြစ်သွားတယ်။ application က screen မှာ meltdown ဝင်ဘာကြောင့်လဲ memory ကိုကျော်သွားလို့။အဲ့တော့ဒီနည်းကိုမသုံးနဲ့။မသုံးနဲ့ဆိုတော့အများကြီးမဟုတ်ပါဘူးကွာ။ဟုတ်ကဲ့။သုံးနေတယ်လို့သုံးပေါ့။အဲ့တော့ရပြီ။ကျွန်တော်မှတစ်ချက်ပြမယ်မိတ်ဆွေကို gradio ကျော်တစ်ချက်သွားလိုက်မယ်။သုံးနေတယ်လို့သုံးမဟုတ်ဘူး။မသုံးအောင်ပြောတာ sorry ။အဲ့တော့ gradio တစ်ချက်သွားရတယ်ကျွန်တော်ပြန်လာချတာဘာကြောင့်အဲ့တော့ view မှာ chrome do frame callback align ဝါအဲ့တော့ပြန်လာရှာလာဘာကြောင့်လဲဒီချက်ပြန်ကြည့်ရအောင်ကျွန်တော် data provider array lex type array subject ready ready set editor editor new data provider application content array lot type array dot get resource that look good အဲ့တော့ဘယ်တိုင်းမှာလဲကျွန်တော်ချက်စစ်တော့မယ် sip လို့
now point is such a data provider Java 30 ma pyat na tat ni de le. Ero 30 ko jaw tche chi chi lai me. 30 ma chi ba. Now. Or data provider 30. Ero 30 20 di ma la pi lo 30 ma ingv.setimageResource.list.get position.getangle. What the heck is this? Now point is ရှင်တော့ ingv ကိုကျွန်တော်တို့ကြီးညာခဲ့ရလားလို့တခြားတော့စစ်စစ်မယ်လေးရအောင်သွားပါသွားပြီးတော့ကျွန်တော်တို့ grid example ကိုတစ်ချက်သွားမယ်အဲဒီ sample မဟုတ်ဘူး my custom out my custom out ကိုသွားပြီးတော့ imgdh imgv မဟုတ်ဘူး this is my bed imgdh ပါပဲ my wall image view ဝတ်ပေးထားတယ် hide ပေးထားတယ် id ပေးထားတယ်ဘာမှထက်လိုချင်ရေး imd ပါဝယ်ရဟာရ ID ပေးထားပြီကွာ don't give me that shit အဲဒီဘာလို့ဂျင်းနေရလဲအာ contact description ကမထည့်လဲရပါ contact description နေဦးကျွန်တော်စစ်ဆေးလိုက်အောင်မယ် image view cover view dot file view by id r dot id dot imgdh imgdh မှန်ပါတယ်ပြီးတော့ text view ta text view text view file view id tvdh tvdh မှန်ပါတယ်အဲ image set image resolve search image resolve မှာမှာ list of get position list ကနေကျွန်တော် position တစ်ခုကိုလမ်းဖမ်းတယ် position ကိုလမ်းဖမ်းတယ်ဖမ်းပြီးတော့ get icon နဲ့လိုင်းယူတယ် that's also true return convert view convert view super nice ဆိုရင် convert view က inflator ဆိုပြီးလမ်းပေးရတာဟုတ်အားလုံး okay နေလို့ပဲဟော layout 309 linear layout ရဲ့638ဒါရီမှမှန်တော့ data provider java 30 form မှာလာ grid view on mesh grid view mesh အလွန်ကအမြင်စဉ်းစားရမယ်နော် convert view return ပေးတယ် image cursor touch look good ရရမယ်ဟယ်လို sorry ကျွန်တော်မိတ်ဆွေဖုန်းလာလို့ကျွန်တော်အမားတွေ့ပြီလားမိတ်ဆွေတို့အမားကတော့ custom အောက်မှာ ing လို့ဘာလို့ပေးထားလဲ my custom အောက်အဲ့ my custom အောက်ကျွန်တော်နာမည်ဘာလို့ပေးထားလဲဒီမှာကျတော့ my out line wall ဒီလိုကြောင်းတို့ရော my out မှာပါရှိရ text view ရှိတော့ my out ကယူမှာမဟုတ်ဘာနေဒီမှာလဲ my custom အောက် my and a school cs2 custom out there we go save me ပြန် run ကြည့်မယ်ပြီးရင်ဒီမှာရတော့မယ်နောက်နေ့ကျမှဆက်တင်မယ်စတိုင်ကြရတဲ့အထိတင်သွားမယ်ကျွန်တော်က list view နဲ့ပတ်သက်ပြီးနောက်ပိုင်းတိတ်မသွားတော့ဘူးမိတ်ဆွေတို့ကျွန်တော်ကဟိုသုံးသွားမယ်ဒါပေမဲ့ဟိုအဲ့လိုအသေးစိတ်မပြောပြတော့ဘူးဒီတင်သွားတာတွေပဲကျွန်တော်ပြောပြခဲ့မှာဒါပြီးရင်ကျွန်တော် list view ကတော့မိတ်ဆွေပါတော့ဘူးအဆင်ပြေဖြစ်နေတော့အလိုက်ပါအနီရောက်မဆင်မြင်ရနည်းနည်းတော့လန်သွားတော့အဲပြီးရင်ကျွန်တော် grid view တွားမယ် grid မှာမတော်မမအားလုံးအောင်အောင်ရတယ်။ဒါမှမာချင်းဒီပါရီကကိုပေါ့ကိုကန်လိုက်တော့ဒါမှမဟုတ်ကျွန်တော်ဒီမှာအာဘာတော့လုပ်နေမယ်လဲမိတ်ဆွေတို့ကျွန်တော်တင်ခဲ့ပြီးတော့ပါ stretch mode ကို uniform ပမာလေး stretch mode က main ကိုမဟုတ်ဘူး grade sample ကိုတစ်ချက်သွားပြီးရင်သူ့ရဲ့ကျွန်တော်က android stretch mode ကိုပြောင်းလာမယ် android stretch stretch mode ကိုအမှလာပြီးတော့ spacing with uniform တစ်ချက်ပြောင်းထားလိုက်ပြီးတော့ပြီးရင်တော့တစ်ချက်လုပ်လိုက်ဒါဆိုရင်တော့ကျွန်တော်ကညီသွားနိုင်ကောင်းပါခဏလေးစောင့်ပါဒီလိုလုံးနေတယ်ပန်းလေးကိုနှိပ်လိုက်ပါပြီကျွန်တော်ခရီးတီတစ်ချက်နှိပ်လိုက်ပါပြီအလောင်းဟိုဝတ်စ်မိုင်းအပ်ပ်စ်ဝတ်စ်ဟပ်ပနင်း everything go upside down error stretch mode ကအလုံးမဖြစ်ဘူးဖြစ်နေပါလေ loan link ထားလို့လည်းဘောင်းကဘောင်းကြီးလည်းဖြစ်ကုန်လေ spacing with uniform android stretch mode အာကျွန်တော်တို့ဒီမှာလာပြီးတော့သူ့ colon count ကိုကျွန်တော်က aut ကို auto_fit လို့ပြောင်းကြည့်မယ်ဒီကောင်ဖိနေတာကိုလုံးဝပစ်ထွက်သွားတယ်ဆိုတော့ကဒီပေါ့နောက်ဆောင်လက်တွေ့စမ်းကြည့်မှကြည့်ရမယ်အချို့ view တွေကျွန်တော်လည်းတိတ်မတုံးလို့
တချို့အများကြီးသုံးတယ်အဲ့ dispute တို့ဘာလို့ကတော့ database နဲ့တွဲပြီးအဲ့ဒါနေ့စဉ်သုံးနေရတဲ့ဟာတွေမသုံးလို့မရဘူးပြီးတော့အဲ့ဟိုခက်ပါ business ဆိုတော့ကျွန်တော်တို့အဲ့ database နဲ့ပတ်သက်တဲ့ SQLite တို့ online သွားမယ် grid view သွားမယ် SQLite တို့ကျွန်တော် asyntax တို့ server နေ data တွေ line တွေဒါမျိုးကတော့နေ့စဉ်ကိုနေ့စဉ်ကိုကျွန်တော်လုပ်နေရတာအလုပ်ကဟုတ်ပြီခုပြဿနာကိုကျွန်တော်တွေ့ပြီဘာလဲဆိုတော့ကျွန်တော်တို့ဒီကောင်စတုံးလိုက်တာအစာကြီးပြက်နေတတ်တာအော်ခဏလေးကျွန်တော် off ထားမယ် auto fit နဲ့ပဲတစ်ချက်ပြန်သွားကြည့်မယ်ပြန်တစ်ချက်လုပ်မယ်ဒီ emulator မှာ support မပေးရလားဘာလဲမသိဘူးအဲ့မဖုံးမှာ run ကြည့်လိုက်အောင်အဲကျွန်တော်ဒါပဲတင်တော့မလည်းပြန်ညမှာ set မယ်ကျွန်တော်อุลลา2คู่ดิไปทาไปแล้ว3คู่ดิย่าเราทาได้แล้วนักเพียงจะเราเสร็จมั้ยดาเลยๆนี่มาเปลี่ยนน่ะไม่ใช่ดาอัคคมมาเนี่ยဖြည့်ရှင်ให้มั้ยเกษตรจองว่าเราไม่เข้าหรอกก็จะย้อนลาหรอกว่าชื่อสมัยเดิมมาแล้วว่าโคโรมาโคโรมาเนี่ยตัวบอมมา